Hello, hello, mingla ba. Di ni ro chuno saw le tok ko review lo pe chin ma de. Saw le name ka ro The Madness of Cross phit par de. Saw ko yi de tu ka ro Douglas Murray phit par de. Di saw ok ko Goodreads so de di website ji ma ro di 5.0 beta ta ma 4.0 di ya tha par de. Google user re smart solution le 100% ma tu a 94% di ya tha de saw account phit de lo chan pyo lo ya par de. Di saw ok ka adika a phin no tu ka da nai ngan yi na bi chan yu myo yi LGBT အရေးပေါ့နော်နောက်ပြီးကျရင်မဝါဒအရေးပေါ့ဒီပြောမယ်ဆိုလို့ရှိရင်ဒီ27ရာစုမှာအဲလူပြောအများဆုံးနဲ့ဝေဖန်ညှဉ်းခုံမှုအများဆုံးဒီအကြောင်းအရာပေါ့နော်ဒီအကြောင်းအရာတွေကိုသူကနေပြီးတော့ဒါသုံးသပ်တင်ပြသွားတဲ့ဇာတ်ုပ်လို့ပြောလို့ရပါတယ်ဆိုတော့ဒီလက်ရှိအကြောင်းအရာကဒါကဘာမှာညှဉ်းခုံအများဆုံးဖြစ်နေတော့ဒီသူ့ရဲ့အမြင်ကိုရေးတဲ့အခါမှာလည်းပဲဒီဇာတ်ုပ်ကချိုက်တဲ့လူရှိသလိုမချိုက်တဲ့လူရှိတယ်ဝေဖန်တဲ့လူရှိသလိုဒါချီကျူးတဲ့လူရှိတယ်ပေါ့နော်ဒီဇာတ်ုပ်ကိုဒီစာအုပ်ကိုရေးတဲ့လူရဲ့ဒီစာအုပ်ကိုရေးတဲ့လူရဲ့ဒီကိုရေးအချင်းချုပ်ကိုပြောမယ်ဆိုလို့ရှိရင်ဒီ Douglas Murray ကအင်္ဂလိပ်လူမျိုးတစ်ယောက်ပါသူကအခုမှအသက်40ပဲရှိပါသေးတယ်အဲသူကအခုလက်ရှိချိန်ဒီစာအုပ်ကသူ6အုပ်ထုတ်ပြီးသွားပြီသူကရန်ရေးတဲ့စာအုပ်6အုပ်ထုတ်ပြီးသွားပြီအဲပူတွဲရေးတာကတော့3အုပ်ထုတ်ပြီးသွားပြီသူရေးတဲ့ကိုရန်ရေးစာအုပ်3အုပ်6အုပ်ပါသူစုစာပေစုနှစ်စုရထားတယ်အဲ့စာပေစုရတဲ့အထက်မှာမှသူပထမဆုံးသူရေးတဲ့စာအုပ်သူ19နှစ်သားမှရေးတဲ့စာအုပ်ကဟောပေါ့ Lambda Award ဆိုရယ်ဆိုရထားတယ်ပေါ့နော်ဒီ LGBT နဲ့ပတ်သက်ပြီးတော့ရေးတဲ့စာအုပ်တွေကမှဒီအကောင်ဆုံးစာအုပ်ကိုစုပေးတာပေါ့နော် American ကပေးတဲ့စုအဲ့ဒါကိုသူရထားတယ်အဲအဲ့ဒီစာအုပ်ကိုသူရေးတော့ကသူ Oxford မှာကျောင်းတက်နေတော့ဒုတိယနှစ်ပဲရှိသေးတယ်အသက်ကလည်း19နှစ်ပဲရှိသေးတယ်ပေါ့နော်သူ Oxford မှာကျောင်းမတက်ခင် Oxford မှာသူတက်တာကသူကအင်္ဂလိပ်စာ major အထူးပြုနဲ့ကျောင်းတက်တာအဲ့ဒါကိုကျောင်းမတက်ခင်ကလည်းပဲသူကSaint Benedict ကျောင်းမှာဂီတမေဂျာနဲ့စကောလာရှစ်ရထားတဲ့ကျောင်းသားတယောက်ဖြစ်တယ်ပေါ့နော်လက်ရှိချိန်ထိလည်းသူ TV television program တွေမှာသူပါနေတယ်နောက်ပြီးကျတော့သူရေးတဲ့အကြောင်းအရာတွေကလူမျိုး LGBT နဲ့ပတ်သက်တာတွေနိုင်ငံရေးတွေအခုလိုမျိုးတာအငင်းပွားစရာအကြောင်းအရာတွေနဲ့ပတ်သက်ပြီးတော့သူရေးတာတွေပေါ့နော်အဲ့တော့ခုနကလိုမျိုး The Guardian သတင်းစာရေးရကြတော့ဒီစာအုပ်ကပေါ့နော်လက်ရရိမ့်တယ်လို့ပြောတယ်အဲဒါပေမဲ့ The Daily Telegraph နဲ့ဒါ Evening Standard လို့သတင်းစာရေးရကြပြန်တော့လေသူရေးတာကအရေးသားတွေအရန်ကိုရေးခြင်းနဲ့ပေါ့နော်အရန်ကိုကောင်းတယ်ဆိုပြီးတော့ဒါချီးကျူးထားတာမျိုးလည်းကျွန်တော်တို့တွေ့ရပါတယ်အဲ့တော့ဒီစာအုပ်က2019စက်တင်ဘာလမှာခတ်ထားတာဆိုတော့ပြောမယ်ဆိုရင်ထွက်တာမကြသေးတဲ့စာအုပ်လို့ပြောလို့ရပါတယ်အဲ့တော့လူပြောအများဆုံးစာအုပ်လည်းဖြစ်ပါတယ်ဖတ်မယ်ဆိုလို့ရှိရင် LGBT နဲ့ပတ်သက်လို့ရေးထားတာနောက်ကျရင်မဝါဒနဲ့ပတ်သက်လို့ရေးတာလူမျိုးရေးနဲ့ပတ်သက်လို့ရေးထားတာအဲ့ဒါနဲ့ပတ်သက်ပြီးတော့ဒါလှုပ်ရှားနေတဲ့လူတွေတောင်းမို့လဲအဲ့ဒါနဲ့ပတ်သက်ပြီးလိလာနေတဲ့လူတွေအတွက်ဆိုလို့ရှိရင်ဒါအမြင်တစ်ခုရမယ်လို့လည်းကျွန်တော်ညွှန်လင်းပါတယ်အဲ့တော့ဒီစာအုပ် review ဒါကတော့じゃကျွန်တော်ဒီထားလောက်ဒါစာအုပ်အကြောင်းဒါ review လေးဖြစ်ပါတယ်ဒီစာအုပ်ကိုဖတ်ပြီးသူတွေဖတ်ထားပြီးသူတွေရှိမှဆိုလို့ရှင်လေ comment မှာရေးသွားလို့ရပါတယ်ကိုယ့်ရဲ့စာအုပ်နဲ့ပတ်သက်ပြီးအမြင်တွေကိုရေးသွားလို့ရပါတယ်အဲ့တော့မဖတ်သေးတဲ့လူတွေနည်းနည်းဆိုလို့ရှင်လေအမှတ်55ဗဟုလန်အလုံလန်းတဲ့ဗဟုလန်တော့အလုံမြင့်နယ်မှာရှိတဲ့ book လမ်းမှာတွားရောက်ဝင်ယူနိုင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ